Ah, ini nama ilah yang terlupa gua. Apa pam lu lah ni? Dulu itu lah, apa kau yau sah ni cara ibe? Tapi ni dah mau, biar dah mau main tua ni. Tak ada tua ni. Ya lo, ya bayi le, bayi le. Selesai. Ah, oh doa bila kau yau cuit, aje nak gay, macam mana? Aduh, eh, oh. Mana jangan ni, so ini tu ya, eh, ah, jangan panik, ah, tua tak ya, eh, tua ni, tu ni tu yang ni ni lah nasi ni lah, ngau, tua ni cuci, mayam, eh, kuku, cuma, eh, itu, mana yang nasi ni lembut, tahu tak? Hei, alam ni pilih apa? Eh, ya, eh. เออบ้าๆๆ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 
ကျိုးဘောကောင်လေးဇာနင်းနော်လွန်ခဲ့တဲ့300တော့နင်းနာကနမဘုံ3လုံးတူလို့ဆိုပြီးတော့သွားစားတယ်ဆိုင်ရငေုပ်သီးပတ်တွေရောချက်တုံပတ်တွေကသွားကြည့်တော့သွားကြည့်တော့နင်းပသက်တစ်ခုလုံးယူတရားကိုကောင်းနေတာပဲဟမ်နင်းတော့ညှပ်တဲ့ကောင်ပဲဟမ်အာမဟုတ်ဘူးစေကိုအချိန်ပြရလို့ဒီသွားလေးမတိုက်ဘူးတော့နင်းပသက်ကိုပိတ်နင်းပသက်ကိုပိတ်ဟာမဟုတ်လေပိတ်ဘလို့ဟမ်နင်းအာဘာဒီပြောနေရလဲနားမလဲဟမ်တော့ညှတင်းညှပ်တဲ့တိုင်နဲ့ကောင်မတော်တော့နင်းကပြက်ပြီးသွားနင်းကပြက်ပြီးသွားตัวมันไต่ตาบาปิชิโดเลยกว่าลุเลมินจี้อ่ะใส่ญิ่นนี่ตัวโหลเว้ยกว่าอ๋อใส่ญิ่นนี่ล่ะโหเมียนเนี่ยเอาโบรว่าเลยงาบลูติมาတော့กว่าเมียอ่ะเลยใส่ไม่ญิ่นบาเนี่ยกว่าเมียลูโลกอีมาရှင်ทันณีถ่ายแจ้ซานี่ตะยื้อတော့ทุกข์ฤทุกข์ฤဆိုတော့จုံใจနေရအောင်มาပဲเฮ้ยอ่ะลูจี้สกาပြောเนเน่บาถ่าလीဟုတ်ကြောအမထီးကိုင်ခါညောင်းလေကွာဂုံးပြောอ่ะဟာပြောတယ်မအောင်မင်းကဘာဖြစ်တာအဲ့လိုပဲပူတော့ဟာမင်းကကွာလူပဲကွာဘာထူးဆန်းလို့လေလူတွေဆိုတာအပုတ်ကောင်ရုပ်ဆောင်နေကြတာကြီးပဲเนาะဘာမှမဖြစ်ဘူးဒါနဲ့နေတယ်မအောင်ပြတယ်မအောင်မင်းသွားလीยูเนี่ยไอ้กว่าเมย์ไม่รู้ตั้วมาไต่ไปนี่แหละโบ้ก็บอกว่าอปุ๊กกว่ายุ้งส่องตัวอ้าเป็ดดาเมย์ไม่ได้จิเป็ดดาอ่ะยูนะกว่าเตียนี่มาเป็ดกูวีอ้าบ้าอย่างเดียวนี่แหละอย่าไม่ได้จิเป็ดดากว่าโยไล่ดากว่าก็รู้เว้ยซาอีอ่ะมึงโง่บ้าแน่กว่าเมย์เปล่าแต่มาบ่าผิดดาเหรอฮะပြောပြီးလေဟေးပါပါတို့ရောက်ရောက်မငူပါနဲ့ကွာအေးမင်းနဲ့ငါနဲ့ဒီလောက်လောက်ရွယ်တဲ့ကပေါင်းလာအခုဒီလောက်လောက်တောင်ရှိနေပြီကွာမင်းရတယ်ကွာအေးဘာမှဖြစ်ဘူးမင်းနဲ့ငါတငယ်ချင်းနေကွာရောက်ငငယ်တဲ့ကပေါင်းလာမင်းချီးသေးရဆာငါအကုန်မြင်ဦးတယ်ကွာရောက်ဘာဖြစ်လဲချီးသေးရလောက်ယွန်းတရားကောင်းလို့လာပြောပြန်မင်းမသက်ဟာထီးယွန်းတရားကြီးကွာအေးမင်းသွားလေးပါနေတိုက်လေအာရောက်သွားတိုက်ရတယ်မင်းတော်တော်ယွန်းဖို့ကောင်းနေတာပဲကဲကဲကဲဘာဖြစ်တာတော့တော့ကြောင့်ထိုးနေဟမ်သွားကြထိုးနေရတော့ကြောက်ဘာကြီးလဲဘာကြီးလဲဟာဟာဟဲ့ဟဲ့ဟဲ့ကြက်ရိုးရောက်ဒါဘာကြီးမင်းကြက်ရိုးကြီးလဲမင်းမသက်တဲ့ထွက်လာမဟုတ်ဘူးလားဟမ်အာရောက်တော်တော်ယုံဖို့ကောင်းတာပဲမင်းမသက်တဲ့မှာငေဦးသီးတွေရောကြက်သွုံတွေရောကြက်ရိုးတွေပါထွက်လာဟင်းမှချက်လို့ရနေပြီမင်းတော်ယုံဖို့ကောင်းတဲ့ကောင်ပဲသွားမတိုက်ဘူးလားဟဲ့ဟမ်ဟဲ့ဟဲ့ဟာဒီကြက်ရိုးအဲ့လုံခဲ့တဲ့3ဘက်တော့မင်းနဲ့ငါနဲ့ဟို promotion ချလို့တို့ပြီးသွားစားတဲ့ဆိုင်အကြက်ယူမလားဟမ်အဲဟုတ်မတင်နေဟာရောတော်တော်ယုံဖို့ကောင်းတာပဲသွားမတက်ဘူးလားရောမင်းပသက်ပိတ်တာမင်းငါ့ကိုစကားမပြောနဲ့မင်းပသက်ပိတ်ထားလိုက်တော့ဟမ်ဟမ်ဘာကြီးပြောနေလဲဟောပိတ်ကွာသွားရောချော့မင်းကြက်ယူမင်းပြန်ယူသွားတော်တော်ယုံဖို့ကောင်းတဲ့ကောင်ဟာငငယ်လုံးကပေါင်းနေတငယ်ချင်းတော့ငါမစပ်ပြောနေပြီမဖြစ်ဘူးဒီကောင်ပြောတဲ့စစ်ကနေနဲ့သွားသွားတိုက်ပဲသွားမယ်
sickness slim ke twa dai de e te mi mi nu nyet ne twa dai de a mwe thait phya le ya twa cha de ma chi ye twa chu ri twa chi ri ko nyin ta twa tat sin phe sha bi ye li sickness slim ke twa dai de nu nyet ne a myin le ya ta phong na twi that da mu ri ma phit si lo ta phong twi that da de tu ri so ni le a yan a sin phi ya bo phi phit de 30 le dai ni ne poun man twa dai dan ni lo ma houp ba ne ka twin ne ya an win twin cha phit bi tat ya khat khe de a naw phat twa ne ho chong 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 ya de di na shai so tat shin phi de ha အခုတော့ signal တွားလိုက်နေတယ်တွားတိုက်ပြီးတော့တွားကြီးတွားကျိုးတွေမရှိတော့ပဲနဲ့ခုခုကို confidence ရှိသွားပါပြီအားလုံးလည်းကျွန်တော်တို့တွားမတိုက်လို့အိမ်မထဲမှာကားမတိုက်အောင် signal တွားလိုက်တယ်နဲ့တွားတိုက်ဖို့သတိပေးကြပါတယ် What? ကားလန်ကူရင်လည်းជីជីကူကိုသတိပေးကြပါတယ်ဘယ်မှာငါကားဘာလာတိုက်တာလဲ